ိသမားအလုံးပဲမင်္ဂလာပါခင်ဗျမြန်မာ Ghost Story ကတင်ဆက်ပေးမယ့်အစီအစဉ်ကိုနားထောင်မှုချိန်ကြပါပြီကျွန်တော်ဒီနေ့မှပရိသတ်များအတွက်နောက်ထပ်နားဆင်လို့ကောင်းမယ့်ဇာတ်လမ်းတစ်ခုကိုထပ်မံပြီးတော့ရွေးချယ်ထားပြန်ပါတယ်မိုးကောင်းဤဘဝအစဒီနေ့ဇာတ်လမ်းလေးကိုမနားဆင်ခင်မှာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးသွားကြပါအောင်လို့တောင်းဆိုပါရစေခင်ဗျမနက်မိုးတော့ချိန်အိယာမထကရေမိုးချိုးပြီးမိမဖြစ်သူပြင်ပေးထားသောမနက်စာထမင်းချမ်းကိုစားပြီးသည့်နှင့်လယ်ထဲကိုဖိုးလူတစ်ယောက်ထွက်လာခဲ့သည်ဟာကိုဖိုးလူလယ်ထဲဆင်းမလို့လားဗျကိုဘိုးလူတယောက်သူ့ကိုနှုတ်ဆက်လာသူကိုပြန်၍ကြည့်လိုက်သည်အေးကြည်တောင်းကြီးမပူကင်လေးလှုပ်ထားရမှာဟာနောက်ပူလိုက်မလုံနိုင်တော့ဘူးဟုတ်ကဲ့ပါဗျာဟုတ်ကဲ့ပါစူးစားတာပေါ့အမလှရင်ကလည်းနေစီလာစီနေဆိုတော့အေးသွားပြီကြည်တောင်းကြီးနေလေဘိုးလူတယောက်ထမင်းစားနာပြီးအိမ်မလို့လုံနေတော့ခေါင်းငယ်ဘော်ကမဲပြီးမှောင်လာတော့ဘိုးလူတယောက်ဘာဖြစ်တာလဲဟုကြည့်နေတော့အချိန်မှာဦးဘိုးလူလှဲကြည့်လိုက်တော့လှမင်းဖြစ်နေသည်အေးဘာတော့ဟာရေးကြီးတုတ်ပြနေဘာဖြစ်လာလို့တော့ငါတို့ဟာဒေါ်လာရင်ဘိုင်းလာပြီးလူးလိမ့်နေလို့ဗျအကြီးတင်ကလာခေါ်ခိုင်းလိုက်တာဆိုပြီးမောမောနဲ့ပြောပြတော့ကိုဖိုးလူမနေတိုင်းတော့ပဲအတင်းကုန်းထပြီးအားကုန်အိမ်ကိုစပြေးတယ်လာမေးပစ္စည်းလေးတွေတင်ထားပြီးအောင်ဟေးဆိုပြီးအဝေးကနေလမ်းအော်ရင်ပြေးသွားခဲ့ပါလေဖိုးလူတယောက်အိမ်ပေါ်ပြေးတက်မယ်လို့တော့တကြီးဖြစ်သူဘိုးထွန်းကြိုင်ကလှမ်းတရတယ်ဟေးကောအဲ့ဒါမီးဖွားနေတာဟာယောက်ျားလေးဝင်မရဘူးဟုတ်ကဲ့ပါဘိုးတော်ရဲ့ကျွန်တော်သိပါတယ်စိတ်လောသွားလို့ပါဗျအေးကဒါနဲ့မင်းအင်္ဂလိပ်မာလာတုတ်တော်ရရင်ရွတ်ဖန်နေကြလာဟဲ့ကောဟုတ်ဟုတ်ဘိုးတော်ဟုတ်အေးခဏနေတော့မိုးကချိန်ချင်းချင်းဆိုပြီးကောက်ကငင်ကထရွာလာခဲ့တယ်ဖိုးလူကြီးအချိန်ကာမို့မိုးရွာတာပါလားဟာဟုတ်တယ်ဘိုးတော်ရေဘာတွေဖြစ်အောင်လဲမသိပါဘူးဗျအေးဟာတခုခုတော့ထူးနေပြီထိုချိန်မှာပဲအိမ်ရှိကိုဝစ်ဖြူစင်ကြယ်တဲ့လူတယောက်ရောက်ချလာတယ်။လူလေးဗျာဖကိုဖိုးလူကထူပြီးခေါင်းမိုးပါရှိနေတဲ့တက်ကင်နဲ့လှုပ်ထားတဲ့ထီးကိုလှမ်းယူလိုက်ပြီးတော့အဘစီကိုပြေးပြီးသွားကျူလိုက်တယ်။အဲ့ဒီခါမှာအဘကလူလေးကဖိုးလူလားကွယ်။ဟုတ်ဟုတ်ပါလေဗျ။အေးလူလေးသားမွေးလာရင်ဒါလေးဆွဲပေးထားလိုက်လူလေး။ဒီကလေးကနောက်တစ်ချိန်သာသနာကိုကာကွယ်မဲ့လူလေးဖြစ်မှာကွယ်။ဟုတ်ကဲ့ပါဘိုးထွန်းကဝင်မေးတယ်ဆရာကဘယ်ကကြွလာတာတော့ကျုံမာကနေရာအတိမရှိဘူးခင်ဗျ။အော်ဆရာနာမည်ကိုဘယ်လိုခေါ်ပါသလဲဘိုးထွန်းကတိနေပြီးသားတာမန်ပုတ်ကိုမဟုတ်ဘူးဆိုတာဒါကြောင့်မေးလိုက်ရချင်းဖြစ်တယ်ထွန်းကြိုင်တေချာမှတ်ထားကွယ်ကျုပ်ကိုလူအများကတော့ဘိုးဘိုးအောင်လို့ခေါ်ကြတယ်ကျုံနာမည်ကမောင်အောင်ကွယ်ဗျာဆိုပြီးနှစ်အောင်လုံးတယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်ပြီးတော့ထိုင်ပြီးကြော့ကြတယ်ဦးငဲဆိုပြီးတော့ကလေးငိုတန်ကြတော့ထားကြည့်လိုက်ကြတယ်အဲ့ဒီချိန်မှာအဘဘူးဘူးအောင်ကိုမတွေ့ကြတော့ဘီဘိုးလူမင်းကတော့လူထုလူမြတ်ပဲဟေ့မိုးကလည်းအချိန်ခါမုတ်ကြီးရွာတယ်ပြီးတော့မိုးရွာတာကလည်းမရက်တော့ဘူးဆိုတော့ဟေ့ဒီမှာငါတခါတည်းနာမည်ပေးခဲ့မယ်ကွာနာမည်ကိုမိုးကောင်းလို့ခေါ်စီကွာဟုတ်ကဲ့ဘိုးတော်ဒီလိုနဲ့ရက်ကိုလာစားလကိုနှစ်စားလာတော့မိုးကောင်းလေးတောင်ဘာလိုလိုနဲ့ငားနေတဲ့ဝင်ခဲ့ပြီ။ရေးမင်းမညစ်နဲ့ကွာငားနိုင်တာနော်။ညစ်တော့ဘာဖြစ်လဲကွာမိုးကောင်းမင်းဘာမှမလုပ်နိုင်ပဲနဲ့။ကလေးတို့တဘာဝအတိုင်းညင်းညခုံကြရံဖြစ်နေကြတော့ဘိုးထုံးကရောက်ချလာတယ်။ဟဲ့မြေးလေးတို့ဘာဖြစ်နေတာတုန်းကွယ်။အဖုံရေးရတားနိုင်တာကိုမပေးပဲနဲ့ညစ်နေတယ်။လူလေးမောင်ရဲ့ကိုကရှုံရင်အရှုံးကိုလက်ခံရမယ်လေကွယ်ကဲပြန်ပေးလိုက်။ဟုတ်ကဲ့ဖို့။အေးမောင်မိုးကောင်းကဘိုးထွန်းရဲ့လက်ကိုဆွဲပြီးအဖိုးကဘယ်သွားမလို့လဲအေးလူလေးဖေကိုပြောစရာရှိလို့ကွယ်လူလေးတို့အိမ်ကိုသွားမလို့ဒီလိုနဲ့အိမ်ရှိကိုရောက်တော့မိုးကောင်းတယောက်ဖေမေမေဟုလမ်းအော်ခေါ်ပြီးအိမ်ပေါ်ကိုပြေးတက်သွားတယ်ခဏကြာတော့ရေနွေးချမ်းတဲ့လက်ဖက်ထညက်ခဲပန်းကိုမနိုင်မနှင်းနဲ့တယ်လာပေးနေတယ်ဖေကလာနေပြီဖို့ဦးခဏဆောင်ပြီးနော်အေးဟာဘိုးထွန်းကျုပ်စီလာလေတာလားအေးမင်းသားတရင်တွေကြားနေလို့လာခဲ့တာဘလို့ဘို့တော့အေးဟိုနေ့ကဖះကုန်းပေါ်မှာတယောက်တည်းရက်ပြီးစကားတွေပြောနေတာခဏနေတော့ပြန်ဆင်းလာလမ်းရောက်တော့ဝိုင်းကြည့်လို့အိမ်ရှိမှာရက်ပြီးဟဲ့မကောင်းဆိုးวะဒါလူပတ်ဝန်းကျင်လူတွေကိုဒုက္ခပေးငါအကြောင်းသိမယ်ဆိုပြီးတော့ဖနှောင်းပေါက်လက်ညှိုးထိုးပြီးပြောနေတာဝိုင်းကြည့်သားကလည်း3-4ရက်ရှိပြီးအမဲသားပဲချက်ကျွေးခိုင်းနေတာ
မနေ့ကမှမတောင်းတော့တာတဲ့ဟုတ်လားဟိုဘသူတွေမြင်သွားသေးလဲဖို့တော့အေးငါပဲတွေ့ခဲ့တာမင်းလည်းခေါ်မေးကြည့်အောင်ဟုတ်ကဲ့ဖို့တော့ဘိုးတော်နဲ့ကိုဖိုးလူတို့စကားထွေးကားလေးကပြောပြီးညံ့နေကြမှဘိုးတော်တယောက်ပြန်သွားလေတဲ့အပိုင်းနဲ့မိုးကောင်းနဲ့ကဝေထပ်ပိုင်းအထက်လမ်းသို့ပြောင်းခြင်းနောက်နေကြတော့ကိုဖိုးလူတယောက်သားဖြစ်သူမောင်မိုးကောင်းကိုခေါ်မေးတယ်ဒါလီလာပါဦးဟုတ်ပြီဗျတောက်ဘာပြောမလဲမဝိုင်းကြည့်လို့အိမ်မှာတားကဘာတွေ့လို့လဲပြောပြပါအောင်တားရေဟုတ်ပြီပြီအင်္ဂါနေ့ကတားကိုဘဘဘုံခေါ်လို့ဖျားဖို့သွားတာပြီပြီជីជីဝိုင်းကြည့်လို့အိမ်မှာအကောင်မဲမဲတွေအများကြီးပဲရုပ်ဆိုးပြီးတော့ကြောက်စရာကြီးဒါလည်းကြောက်တာနဲ့ဘဘဘုံစီပြေးတာပဲဟိုရောက်တော့ဘဘဘုံမတွေ့ဘူးအားနဲ့တားလည်းဖျားရင်မြေမှာဆော့မယ်ဆိုပြီးထွက်သွားတာအေးဆက်ပြောလေကွာဖေဖေကလည်းတားမောသွားလို့ပါအေးအေးတောက်တောက်ပြီးရင်ဆက်ပြောဖျားပေါ်မှာလေအပေါ်ဖြူအောက်ဖြူနဲ့ဖိုးဖိုးတယောက်နဲ့တွေ့ခဲ့တယ်အဲ့ဒီဖိုးဖိုးကတားကိုမေးတယ်တားလူလေးတဲ့လူလေးလမ်းမှာတွေ့ခဲ့တဲ့အကောင်တွေမနိုင်ချင်ဘူးလားတဲ့နိုင်ချင်တော့ဖိုးဖိုးအေးအဲ့ဒါဆိုဖိုးဖိုးခိုင်းတာလူလေးလိုက်လို့ရမယ်ဘယ်လိုလဲလုံနိုင်ပါမလားတဲ့ဟုတ်တားလည်းမေးလိုက်တာပေါ့ဘာတွေခိုင်းမလို့လဲဖိုးဖိုးဈေးဝယ်ရမလားအဝတ်လျှော်ပေးရမလားမဟုတ်ဘူးလူလေးရဲ့တဲ့တရားထိုင်ရမှာပြီးရင်တက်တက်လို့စားရမယ်တဲ့အဲ့ဒါတော့ရတယ်ဖိုးဖိုးတက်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 လို့ပဲစားတာတရားထိုင်တာတော့ဖေဖေတင်ပေးထားတယ်။ဟိုနည်းနည်းတော့ရတယ်ဖိုးဖိုး။ဟိုအဲ့လိုပြောလိုက်တော့အဲ့ဒါဆိုလူလေးတရားကိုနိုင်ဝဲထိုင်ကြည့်ပါအောင်လို့ပြောတယ်။အဲ့မှာဟုတ်ဆိုပြီးတော့ตาလည်းတရားစားထိုင်တာဖေဖေ။ခဏနေတော့ตาလည်းပေါ့သလိုလိုနဲ့လေပေါ်တက်နေသလိုဖြစ်နေတာဖေဖေ။နည်းနည်းကြတော့ဖိုးဖိုးကဖွင့်လို့ရပြီရဲ့။ตาလည်းဖွင့်လိုက်တာ။ပြီးတော့ဖိုးဖိုးကပြောသေးတယ်။ဟိုဒါလေးတောက်လိုက်ဆိုပြီးတော့ရေလာတိုက်တယ်။ตาလည်းမသိတော့တောက်လိုက်တာပေါ့။ตาတို့ကလုံးတုံသွားတယ်ဖေဖေ။ပြီးတော့ဖိုးဖိုးကပြောသေးတယ်ဒီလား။လူလေးတဲ့အခုဆိုလူလေးကနာနာဘဝတရေတစီတွေပြီးတော့ဖုတ်ပိတ်တာဘလူးကဆပြီးတော့အမိန်ပေးလို့ရပြီတဲ့ကောင်းတဲ့ဘက်မှာအသုံးပြုတော့လူလေးရဲ့တဲ့ဆိုပြီးတော့နှစ်ဖူးကိုလက်ညှိုးနဲ့ထောက်လိုက်တာတားလည်းမေ့သွားရောတတိယလာတော့ဘဘဘုံစီသွားသေးတယ်မြို့ပေါ်တက်သွားတယ်တဲ့အဲ့နဲ့တားလည်းပြန်လာလိုက်တာလမ်းမှာအမွေးတွေအများကြီးနဲ့အကောင်တွေပြီးတော့အဆွဲရှိကြီးနဲ့အကောင်တွေကတားနာကိုမကဲကြဘူးတခြားကောင်တွေကပူတယ်ပူတယ်ဆိုပြီးပြေးကြတာဟိုတားလည်းជីជីဝိုင်းကြီးတို့အိမ်ရောက်တော့အဲ့ဒီကောင်တွေကိုဖိုးဖိုးတင်ပေးတယ်လို့ပြောလိုက်တာမတွေ့တော့ဘူးဖေဖေဟေးဟုတ်လားဟိုဒါဆိုဘယ်ရောက်သွားလဲတားတို့တွေ့သေးလားမတွေ့တော့ဘူးဖေဖေရဲ့ဖေဖေတော့ဘာခိုင်းအောင်လဲမခိုင်းဘူးဆိုတော့ပြင်မသွားစောမလို့အေးသွားသွားသွားဘယ်သူနေတယ်လေမောင်ရဲတို့နဲ့ဆိုရံမဖြစ်ကြနိုင်အောင်တော့မဟုတ်ပါဘူးဖေဖေကဟိုတားရွာထိတ်ကညောင်မေမှာနေတဲ့ကောင်တွေနဲ့သွားစောမှာဒီကောင်တွေကတားကိုခင်ကြတယ်ဘယ်သူတွေတုံးဟာတားလည်းမသိဘူးဖေဖေသူတို့ကညောင်မေမှာလာလာစောနေတာတားသွားပြီဖေဖေဆိုပြီးတော့မိုးကောင်တယောက်ပြေးဆင်းသွားတယ်ဒီလိုနဲ့ရွာထိတ်ရောက်တော့ဟာတယောက်မှလည်းမတွေ့ပါလားဟေ့ကျက်စုဩပါကျောင်းဘေးဟေးကျက်စုဟေးအောပါကျက်စုဟေးဟာဒီကောင်လေးပျောက်နေပါလားအဲ့ဒီအချိန်မှာလူလေးဖနောက်နဲ့ပေါက်ပြီးခေါ်လိုက်သူတို့ကလူတွေမဟုတ်ဘူးလူလေးဆိုပြီးတော့နားထဲဝင်လာတဲ့အတန်ကိုမိုးကောင်လေးတယောက်ကြားလိုက်ရတယ်မိုးကောင်ကလည်းအတန်တိုင်းလှုပ်ရမှာဖြစ်ပေမဲ့သူ့ရဲ့ပါရမီကြောင့်နှုတ်ကအလိုလိုထွက်သွားတယ်ကျက်စုအောပါရောင်းဘေးကုချက်ချင်းငါးချီရောက်စေအထက်ဆရာကြီးများရဲ့အမိတ်ပွင့်ပြီးတော့ဖရားလေးစုတို့ရဲ့အမိတ်ငါ့အမိတ်မလွန်ဆန်နိုင်စေရပိတ်ပင်သူမှန်သမျှငရဲမိနဲ့ပတ်စေဆိုပြီးဖနောင်းပေါက်လိုက်တာချက်ချင်းပေါ်လာတော့တယ်မိုးကောင်းလေးတယောက်အံ့ဩစွာနဲ့ကြည်နေပြီးတယ်ဟိုဘက်ဘေးမှာလူကြီးနှစ်ယောက်လဲပါလာတာကိုတစ်ချိန်နဲ့တွေ့လိုက်ရချင်းကြောင့်ဖြစ်တယ်အော်အာနာဇတ်ပြင်းလို့ဘသူများလဲမှတ်တယ်ခလေးပေါက်စလေးပဲကိုခလေးမင်းကဘသူလဲကျုပ်ကမိုးကောင်းသူတို့ကကျုပ်တငယ်ချင်းနေအလိုငါအရှင်ကိုများကြုတ်လေးပါလေးနဲ့ငါလှုပ်လိုက်ရင်တေသွားအောင်မယ်အရှိကတယောက်ယူပြီးငုံနေစေငါမိုးကောင်းအမိတ်ဘာမှမသိပဲနှုတ်ကနေအလိုလိုထွက်နေတော့သူ့ကိုယ်သူအံ့ဩနေမိပြန်တယ်ခိုးချောင်းနေတော့သူ့ဖေကလည်းအံ့ဩနေလေပြီဒီလိုနဲ့အောင်လန်းဆရာလည်းသူ့တပည့်ဖြစ်သူအဖြစ်ကိုကြည်ပြီးမိုးကောင်းလေးကိုဒေါသထွက်နေတယ်မင်းကငါတပည့်ကိုအမိတ်ပေးနိုင်တယ်ဆိုတော့ပေါ်သေးသေးမဟုတ်ဘူးပဲကဲငါရဲ့မော်အောင်ဆက်ကိုခံကြည့်ပြီတော့မိုးကောင်းကကြောက်ပြီးလက်နဲ့ကာလိုက်တာသူ့လက်ကရွှေအံရောင်စက်တန်းလေးကလှစ်ခနဲ့ထွက်သွားတယ်။စက်နှစ်ခုချင်းထိပြီးပြန်ထွက်လာတယ်။ဖြောင်းဖြောင်းဆိုပြီးတော့မီးကပြန်ထွက်လာတဲ့စက်တွေဟာဘေးနားကဗရောက်ပင်ကိုသွားမှန်တော့မီးတွေဆွဲလောင်သွားလိမ့်တယ်။အဲ့ဒီချိန်ကိုဖိုးလူလဲခိုးချောင်းနေရာကထွက်လာပြီးသူ့သားကိုစိုးရင်ပြီးမေ့နေတယ်။တာလီဘာဖြစ်သွားသေးလဲ။ဘာဖြစ်ပါဦးဖေ။ခွေးမသားအောင်လန်းဆရာငါနဲ့တွေ့မယ်ဆိုပြီးဘရောက်ကိုင်းနဲ့ပြေးရိုင်းမလို့လုံနေတော့
ထိုအခါမိုးကောင်းလေးကတားလိုက်လေသည်ဖေဖေနေနေတားမတားလုံးမယ်နောက်သာဆုံးနေအေးအေးတားခရူးဆိုင်ဟုတ်ကိုဖိုးလူလည်းစိတ်ထဲကမလွတ်ချင်မိမဲ့မိုးကောင်းလေးကတားမှန်မဟုတ်သည့်အတွက်နောက်သာဆုံးနေရသည်ကျုပ်လည်းနားထဲမှာတခုခုကြားသလိုလိုနဲ့တေချာနားထောင်နေမိတယ်လူလေးအဲ့ဒီအောက်လန်းကောင်ကိုလူလေးမတတ်နဲ့သူ့ကိုနိုင်တဲ့အချုပ်ငါးရှိရောက်စီလို့ပြောပြီးသူ့ကိုနိုင်တဲ့အချုပ်ငါးရှိရောက်စီလို့ပြောပြီးဖနှောင်းနဲ့ပေါက်လိုက်အဲ့ဒီလိုကြားတော့ကြားတဲ့အတိုင်းလှုပ်လိုက်ကအရှိမအပေါ်မဲအောက်မဲနဲ့မိမကြီးတယောက်ပေါ်လာလေ။အော်ဆရာလေးကဘာရေးကြီးကိစ္စကြောင့်ခေါ်ရပါသလဲ။ဒီကလူကြီးကကျုပ်ကိုတတ်ဖို့လှုပ်တယ်ပြီးတော့ကျုပ်တငယ်ချင်းတွေကိုလည်းဖမ်းပြီးရိုက်တယ်။တတော်သူ့ကိုနိုင်တဲ့လူလား။ဟုတ်ပါတယ်ဆရာလေး။ကျုပ်ဘာများကူညီပေးရမလဲ။ကျုပ်ကဆရာလေးမဟုတ်ပါဘူးမိုးကောင်းပါ။အော်ဆရာလေးကကိုယ်အစွမ်းကိုမှကိုယ်တိုင်မသိပဲကိုအင်းပေါ်လေ။နောက်တော့လေတိလာမှာပေါ့ကဲဟိုကငမိုက်သားနင်းပြစ်လောက်တာဘသူလဲတိရလားဟေ့မတိပါဘူးမေတော့ဘသူပါလဲတားတော်ကိုပြောပြပါအေးမတိရင်မှတ်ထားအဘဘိုးဘောင်ကိုတိုင်းအင်းစမပညာကိုမသိမဲတပတ်ကန်းခတ်အသုံးပြုနိုင်အောင်အင်းတထောင်ရေးစင်တော့တောက်ခဲ့ရတဲ့သူပဲနေမပြောနဲ့ငါတော့မနိုင်ဘူးနေကရွာစင်လှဲ့ပြီးတော့ဝိညာဉ်တွေကိုဖမ်းနေပြီးတော့ဆရာလေးကိုလည်းပြစ်မှားတယ်ဒါကြောင့်အပြစ်ဒဏ်ပေးမယ်အမင်းရှိပါမဲတော့အေးနေကဝိညာဉ်ဖန်တာကလွဲလို့တီလာလုံနေဆိုတော့နေအနှစ်90ဒီရွာကိုစောင့်ရှောက်ရမယ်မဲတော့ဟိုဖြစ်ပါမလား तू ကအောက်လန်းကွေဆိုတော့ဖိုးလူကမတိလို့ဝင်မေးလိုက်တယ်မတိတာထက်စိတ်ပူတာပါအေးကွယ်လူလေးမဲတော်ကအမေရင်ရဲ့ဘယ်လဲယုံပဲမဲတော်ကသူ့ကိုအမိန်ပေးနိုင်တယ်ဟုတ်ကဲ့ကဲဟိုကလူသွားမယ်လားကျုံချံထဲမှာအိမ်နှလုံးရှိတယ်ဟိုဒါနဲ့နမ်းမရထပ်ပိုင်ပါ။ဩ၊သွားကြမယ်။လာလိုက်ခဲ့။ဒါတော့မေတော်တခုမှောင်းမယ်။ဆရာလေးစီမှာဒါတော့ပညာလှူလို့ရတယ်။စိတ်ပါရင်ပေါ့။ဟုတ်ကဲ့ပါမေတော်။ဒီလိုနဲ့နေလာရင်တစ်နှစ်ကျော်လာတော့ထပ်ပိုင်လဲသူ့ပညာတွေကိုစိတ်ကုံလာလိမ့်ပြီ။ဒါကြောင့်မိုးကောင်းလေးစီမှာပညာတွေကိုစွန့်ဖို့ဆုံးဖြတ်လိုက်ပါလေ။အဲဒီလိုနဲ့တနေ့မှာဆရာလေးကြွပါအောင်။အာကျွန်တော်မိုးကောင်းပဲခေါ်ပါဗျ။အေးမိုးကောင်းကျုပ်ပညာလူမလို့ရမလား။ဟင်ကျုပ်ကမလုပ်တတ်ဘူးဗျ။အမင်းလုပ်တတ်မှာပါ။အာဒါဆိုတရက်နှစ်ရက်တော့စောင့်ဖို့ဖို့မေးကြည့်အောင်မယ်။အေးညဘက်ရောက်တော့မိုးကောင်းလုံနေကြအတိုင်းတရားစထိုင်နေ။ဒီညကခါတိုင်းနဲ့မတူဘူး။အေးတလို့လို့ချမ်းတလို့လို့နဲ့ဖြစ်နေတယ်။နားထဲမှာလည်းခေါ်တန်ကြားနေရတယ်။မိုးကောင်းတယောက်မျက်လုံးဖွင့်လိုက်တော့ဟာဖို့ဖို့တားစီလာလေတာလားလူလေးကိုပြောစရာရှိလို့လူလေးအိမ်မှာရှိနေတဲ့ကဝေကလူလေးနောက်ကိုလိုက်ရမယ်လူပဲခုတော့လူလေးနားလိုက်အောင်မနှက်ပြန်ကြရင်သူနဲ့အတူတူတရားထိုင်ခိုင်းလိုက်ဖို့ဖို့ကလှုပ်ပေးမယ်လို့ပြောပြလိုက်ဟုတ်ဖို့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 လဲကြုံတဖူးကိုလက်ညှိုးလေးနဲ့တို့လိုက်တာအိပ်ပျော်သွားတော့လေမနှက်မိုးလင်းတော့ညကအเจ้าကိုအဖေရောမေရောဦးထပ်ပိုင်ကိုရောပြောပြလိုက်တယ်ตาลีก็ตึกต่อดาเว้ยမဟုတ်ဘူးလေ तू อ่ะปารมีปาลาดาနောက်ပြီးတော့ तू อ่ะလက်နောက်ပြည့်ထိုင်းအောင်มาအမိတ်နဲ့ခိုင်းလို့ရတယ်အစွဲတွေပါဆိုရင်ပေါ့ဟုတ်လားဟိုဒါနဲ့မင်းအသက်ကဘယ်လောက်ရှိပြီလဲကွာမင်းစကားပြောပုံကလူငယ်လိုပဲပြီးတော့မင်းနဲ့ငါကလည်းတိတ်မကွာတဲ့ပုံဆိုလို့မေးကြည့်တာကျွန်တော်အသက်က19ပါကျွန်တော်ကျင်းနေကျင့်စဉ်ကြောင်းအခုလို40ကျော်ယူဖြစ်နေရပါကျွန်တော်ပညာတွေကိုဆရာလေးစီမှာစွန့်လိုက်ရင်အရင်တိုင်းပြန်ဖြစ်သွားမှာပါအော်မင်းကဘာလို့မကောင်းတာကိုတိတိနဲ့သင်ခဲ့ရတာလဲကျွန်တော်အတူချုပ်ပဲပြောပြတော့မယ်ဗျာအေးရတယ်ပြောတတ်တယ်လို့ပြောလွန်ခဲ့တဲ့9နှစ်ကနေ့လယ်ခင်းမှာမိုးရွာချလာတယ်အဲ့ဒီကအဖေကစဘာသိမ့်နေတော့မှမိုးချိုးပစ်ချခံထိပြီးတော့ဆုံးသွားတယ်အမေကပိုးထီလို့သေးတယ်နောက်တလားလောက်နေတော့ရွာကိုပယောဂဆရာတယောက်ရောက်ချလာအောင်သူပညာစွမ်းနေဆိုတော့ကျွန်တော်ကတပည့်ခံလိုက်တာကျွန်တော်ပညာ3နှစ်သင်ခဲ့တယ်ပြီးတော့လမ်းခွဲခဲ့ကြတယ်ပေါ့အဲ့ရနေကိုဒူးကိုချုံခဲ့တာပဲဦးလေးကိုဘိုးလူနဲ့မတ်လာရင်ကမျက်ရည်လေးတွေတောင်ဝဲနေကြတယ်ဒါကြောင့်စိတ်မကောင်းစွာနဲ့ဝင်ပြီးတော့ပြောလိုက်တယ်။အော်တနာစရာပါလားနော်လောကကြီးက။အေးပါဟိုညကြလှုပ်ဆရာရှိတာလှုပ်ကြပေါ့။ညရောက်တော့နှစ်ယောက်သားဖျားစင်ရှိမှတရားထိုင်နေကြလေ။တဖြည်းဖြည်းနဲ့ညင်းနဲ့လာလေးလေးအေး၍လာလေးလေးဖြစ်ပါလေ။ကဲလူလေးတို့မျက်လုံးတွေဖွင့်လို့ရပြီကွယ်။နှစ်ယောက်သားမျက်လုံးလေးဖွင့်ပြီးလက်အုပ်လေးချီကမိုးကောင်းလေးဘေးမှာထိုင်နေသောထပ်ပိုင်ကိုလက်ညှိုးထိုးပြီးပြောနေတယ်။ဖို့ဟိုတားပြောတာ तू ပေါ့အေး
ဖို့ဖို့တည်ပြီးပြီကွယ်ကဲလူလေးထပ်ပိုင်းလူလေးကပညာကိုတကယ်စွန့်တော်မှာလားဟုတ်ကဲ့ပါပါတကယ်စွန့်မှာပါပါတားတော့လေမလို့ကျင်တော့ပါဘူးအေးကဲဒါဆိုဒီရေလေးတောက်လိုက်ကွယ်ထပ်ပိုင်းလဲထိုးသူကမ်းပေးလာသည့်ရေခွက်ကိုဒီဟိုတသေးယူပြီးတောက်လိုက်သည်ပြီးတော့အန်ထုတ်လိုက်တဲ့အခါမှာတော့အစိမ်းရောင်ဘူးလေးကြောက်စိမ်းနဲ့လှုပ်ထားတာဖြစ်ပါလေအယောင်ကလင်းထိန်နေတော့စိတ်ထဲမှာဒါဟာတာမန်မဟုတ်မှန်းထပ်ပိုင်မှတ်ချက်ချလိုက်တယ်။ကဲလူလေးပညာဘူးတော့ထုတ်ပြီပြီ။လူလေးကတာမန်လူလိုပဲနေတော့မှာလား။လူလောကကိုအကျိုးရှိရှိမနေဘူးလားလူလေး။ကျွန်တော်အဘားတို့လိုအထက်လမ်းစဉ်ကိုလိုက်ချင်ပါတယ်။ကျွန်တော်တပည့်ဖြစ်နေတတ်မှတ်ပေးပါဗျ။အေးတာရုကွယ်တာရုတာရု။လက်သီးဆုပ်ပြီးဗဇနာတိကဘာရီရွတ်နေလဲမသိပါဘူး။ခဏနေတော့အဘားရဲ့လက်မှာအကွက်လေးပေါ်လာပါလေ။ပြီးတော့အဘကလည်းကျုပ်ကိုလှမ်းခေါ်တယ်။ဒီနောက်တို့လာခဲ့လူလေး။ဟုတ်။ကဲလူလေး။အဘမင်းကိုရှစ်ကိုအင်သွင်းပေးလိုက်ပြီ။လူလေးတယောက်တည်းခရီးဆက်ရင်ဆက်ပေါ့။ဒါမှမဟုတ်မိုးကောင်းတဲ့လူလေးကလိုက်ပြီးလူတွေရဲ့ဒုက္ခတွေကိုလိုက်ဖြေရှင်းပေးပေါ့။မကောင်းသူပဲကောင်းသူကဲပြီးတော့။အော်လူလေးမိုးကောင်းဖိုးဖိုးနားလာခဲ့ဦး။ဟုတ်ကဲ့ဖိုးဖိုး။မျက်နှာပေါ်လက်နဲ့အုပ်ပြီးတော့တတ်ချနေတာ၃ချိန်ပြီးတော့အဘကရက်လိုက်ပြီးကျုပ်ကိုစကားပြောလာပြန်တယ်။လူလေးလဲမနှက်ကြထူးဆန်းစရာတွေ့ကြုံရအောင်မေကဲဘာပြန်ပြီအရေးကြုံရင်အဘစီစိတ်ညွတ်လိုက်ကြကွယ်နော်ကြားလာလူလေးတို့ဟုတ်ကဲ့လူငယ်နှစ်ယောက်လဲကတော့လိုက်ကြသည်ထိုအခါဝိဖြူစင်ကြံတဲ့ပုပ်ကိုဟာတာဓုတာဓုခေါ်ပြီးတော့ပျောက်သွားလေသည်ထိုလူငယ်နှစ်ယောက်လဲကတော့လို့၃ချိန်ပြီတော့ပြန်ကြည့်တဲ့အခါမရှိတော့ကြပြီဒါနဲ့မျက်လုံးကိုမှိတ်ပြီးတရားထိုင်တဲ့နေရာစီကိုအာယုံပြန်ပြုတ်လိုက်ကြတယ်ခဏနေတော့ထိုတန်ငယ်နှစ်ယောက်လည်းမျက်လုံးတွေပြိုင်တူဖွင့်လာကြတယ်။ဟင်မနက်လေးကြတောင်ခွဲနေပြီ။ကဲမိုးကောင်ရေငါတို့ရေမိုးချိုးရအောင်။ဟာမိုးကောင်မင်းမျက်နှာဟမ်ကျွန်တော်မျက်နှာဘာဖြစ်နေလို့လဲ။ဟဲ့လူလေးတို့ဘာဖြစ်နေတာတုန်း တော်ဟိုလာကြည့်ပါဦး။ထပ်ပိုင်တယောက်ဟာရေကြီးတုပ်ပြာနဲ့လှမ်းခေါ်နေတာကိုဒေါ်လာရင်တယောက်အေးအေးဆိုပြီးဖျားစင်ရှိကိုရောက်လာတယ်။ဒေါ်လာရင်နောက်မှာကိုဖိုးလူပါလိုက်ပါလာခဲ့တယ်။ဟင်?ဒါဘလို့ဖြစ်တာတုန်းကိုဖိုးလူကမေးပြီးမှန်ကိုချက်ချင်းပြေးယူကထောင်ပြလိုက်တယ်။မိုးကောင်းဟာဘဲဦးပုံတရံရှိတဲ့မှန်ကိုကြည့်ပြီးအန်အော်တကြီးဖြစ်ကသူ့ရဲ့မိဘနှစ်ပါးကိုမေးနေတယ်။ဟမ်?ကျွန်တော်မိုးကောင်းဟုတ်ပါတယ်နော်ဖေ။အမေဖြေးပါဦး။ဟာမှတ်မိပြီ။ဖိုးဖိုးပြောလိုက်တာဒါပဲဖြစ်မယ်။ဘာပြောလိုက်တာလဲတာရဲ့ဒီလိုဖေဖိုးဖိုးကတာကိုပြောတယ်မနှက်ကြရင်ထူးဆန်းတာနေတွေ့လိမ့်မယ်တဲ့ဟုတ်မယ်ဟိုကျွန်တော်လည်းသူနဲ့လိုက်ပြီးတော့လူတွေကိုလိုက်ပြီးတော့ကူညီခိုင်းသွားတယ်မိုးကောင်လည်းခီးထွားတော့မယ်နဲ့တူတယ်အေးလေအဘကတာဝန်ပေးလာတော့လဲထမ်းဆောင်ကြဖို့သားတို့ရဲ့ထပ်ပိုင်ရှင်ထဲကိုတခုခုပြင်စောင့်လိုက်တယ်လို့ဆိုလာသည်သူဟာမနေနိုင်တော့ပဲမျက်ဝန်းထဲမှာမျက်ရည်စားတွေကတဖြည်းဖြည်းပြည့်နှက်လာခဲ့တယ်ဒါကြောင့်သူဟာရေထဲမှာရှိတဲ့စကားကိုကိုဖိုးလူတို့ကိုဖွင့်ပြောပြလိုက်တယ်။ဦးလေးတော်ကျွန်တော်တခုလောက်တောင်းဆိုလို့ရမလားယင်။အေးပြောလေငါတို့ကျွန်တော်ကိုတားဖြင့်မွေးစားပါလား။ကျွန်တော်မိသားစုလေးကိုတရိယာသွားလို့တောင်းဆိုတာပါခင်ဗျာ။အာရပါတယ်ကွာ။မင်းကငါတို့ကိုမိသားစုလို့သဘောထားရင်ငါတို့ကလည်းမင်းကိုတားရင်လို့သဘောထားမှာပေါ့။ပြောတာပြောနေတာပါကွယ်။နင်ဦးလေးကနင်ကိုမွေးစားဖို့တကြီးကိုပြောပြီးပြီးညံ့နေတဲ့ကနော်။ဝမ်းသာလိုက်တာဗျာဟိုဒါဆိုကျွန်တော်အဖေနဲ့မေရပြီပေါ့နော်ဝမ်းသာလိုက်တာဦးရဲ့အမှုန်သေးပါဦးဟိုဝမ်းသာလိုက်တာအဖေနဲ့မေရဝမ်းသာလိုက်တာဗျာထပ်ပိုင်တယောက်မျက်ရည်တွေကထိမ့်မရပဲကြာဆင်းလာခဲ့တယ်အဲ့ဒီချိန်နားထဲမှာလူလေးမိုးကောင်းကိုမင်းနဲ့ငါနဲ့မပြောနဲ့ညီလေးလို့လည်းမခေါ်နဲ့သူ့ကိုဆရာလို့ခေါ်အခုသူ့အသက်က23နှစ်ဖြစ်ပြီးနေပြီလို့ပဲမှတ်ထားအကိုဆရာလို့ခေါ်လဲရတယ်ဆိုပြီးတော့အတန်ကပေါ်လာလိပြီတဆက်ထဲမှာလဲမိုးကောင်းနဲ့အတန်ကိုကြားလိုက်ရတယ်လူလေးမိုးကောင်းလူလေးထပ်ပိုင်ကိုနာမည်ပဲခေါ်ပြောပါဒီလိုစကားသံဆုံးတာနဲ့နှစ်ယောက်စလုံးတယောက်မျက်နှာတယောက်မတိုင်မြင်ထားပဲကြည်လိုက်မိကြတော့တယ်အပိုင်း3မိုးကောင်းနဲ့ရက်ခညီနောင်ဆရာဘယ်နည်းခီးစားထွက်မလဲကျွန်တော်တို့ရဲ့ရှေ့ကကန္နဆူရွာမှာပြဿနာတစ်ခုရှိနေတယ်အဲ့ရွာကိုကယ်နေမှုအတွက်အထက်ကအမိန့်ကြလာတယ်ဗျဟုတ်ကဲ့ဆရာဟိုဒါဆိုဆရာနေလေစားထွက်မှာလားဟုတ်တယ်ဗျဟိုနေလေလောက်ထွက်မှာဟိုညနေဆောင်လောက်ရောက်မှာ
ထုံသောပြောပြီးသည့်နှင့်အဖေနှင့်အမေကိုနှစ်ယောက်သားကတော့ပြီးထွက်လာကြလိမ့်ပြီ။တရွေ့ရွေ့နဲ့ဝေဝါလာတဲ့သားနှစ်ယောက်ရဲ့ပုံရိပ်ကိုအဝေးကနေလှမ်းကြည့်ပြီးငါသားလေးတို့သွားလိုက်ရဘေးမသိရမခပါစေနဲ့ဆိုပြီးဆူတောင်းနေတဲ့ဒေါ်လာရင်တယောက်ရဲ့ရင်ထဲမှာအမိမဖော်နိုင်တဲ့ပီတီများဖြစ်သွားတာကိုဘယ်သူမှသိနိုင်မိမဟုတ်ပေ။ဆရာဝေးသေးလား။အေးငါလည်းမသိဘူးလေ။စုံစမ်းပြီးသွားရမှာပဲ။ဟာတောင်းပန်ပါလေဗျာ။ငါနဲ့ပြောမိလို့အာဆရာလည်းမဟုတ်တာရပါလေနောက်ဆိုအဲ့လိုပဲခေါ်ဘာငဲမှမကြည့်ဆရာနဲ့တပည့်ပဲဦးအေးအေးပြီးရောဗျာဒီလိုနဲ့နှစ်ယောက်သားလမ်းလျှောက်လာရင်ရွာထိပ်မှာဇရက်အိုလေးတစ်ဆောင်တွေ့တော့ဝင်နားလိုက်ကြတယ်ညနေလဲဆောင်းနေပြီဆိုတော့ဇရက်လေးမှာပဲနားဖို့လှဲကျင်းနေကြတယ်အားလုံးပြီးစီတော့မိုးကောင်းကကဲဟိုထပ်ပါရင်ငါတရားထိုင်အောင်မယ်မင်းလည်းလှုပ်ဆရာရှိတာလှုပ်ထားလိုက်ဟုတ်ကဲ့ပါဆရာခဏနေတော့ရွာသားနှစ်ယောက်စကားတပြောပြောနဲ့ရောက်ချလာတယ်ဒီလိုနဲ့ထပ်ပါရဲ့ခေါင်းထဲမှာအတွေးတစ်ခုဝင်လာခဲ့တယ်။ဒါကြောင့်ပြောသေးမပြောသေးတခဏစဉ်းစားပြီးအဖြေထွက်လာတော့ထပ်ပိုင်တယောက်ရွာသားနှစ်ယောက်ကိုလှမ်းခေါ်လိုက်လေသည်။ပြောနောင်ကြီးတို့ဒီမှာခဏဝင်နားပါလားဗျ။အေးဟေ့ရမဟုတ်ဘူးငါတို့ခေါ်နေတာကွာ။အေးဘယ်ရသူတွေလဲမသိဘူး။သွားမေးစမ်းရအောင်။အေးလာသွားကြအောင်။ရွာသားနှစ်ယောက်လည်းဇရက်ပေါ်တက်လာကြပြီးဒုလူငယ်နှစ်ယောက်ကိုအကဲခတ်နေတာကိုထပ်ပိုင်တယောက်ရိမ့်မိနေတော့စကားဆလိုက်တယ်။ဥရောထိုင်ပါဦးမြ။အေးအေးဟိုဒါနဲ့ငါတို့ကိုခေါ်တာဘာမေးမလို့လဲကွာ။ဟိုဒီလိုပါဦးရဲ့ဒီရွာကကနဆူရွာလား။အေးလေဟိုဘာဖြစ်လို့လဲငါတူ။ဘာလို့ရွာဆိုင်မုံမရှိရလဲခင်ဗျ။ထို့သောမေးသည့်ကိုမနှင်းမျိုးသည့်အမူအရာဖြင့်ကြည့်နေသောကြောင့်ထပ်ပိုင်တယောက်စကားကိုလှည့်ပြောလိုက်ရသည်။အော်ဟိုတမျိုးမထင်ပါနဲ့ဗျ။ကျွန်တော်ကနယ်လေခီးသွားတယ်ပါ။ဟိုပျောကလည်းနည်းနည်းပပတော့ကုတတ်ပါလေ။အေးငါပြောပြမယ်ပြီးရင်တော့နေရဲနေဖို့မနေတာတော့ပိုကောင်းပါလေဘာလို့လဲဦးရဲ့ဒီလိုကွာလွန်ခဲ့တဲ့15နှစ်ကျော်လောက်ကရွာမှာအမွာညီကိုနှစ်ယောက်မွေးဖွားခဲ့တယ်သူတို့ကဘလူးဝင်စားတာတဲ့ဆရာတော်ကမိန့်ခဲ့တာငါတို့ကလည်းသူတို့မိသားစုမောင်းထုတ်ဖို့လှုပ်ခဲ့တာပေါ့ဆရာတော်ကလည်းဘာလို့တားခဲ့လဲမသိပါဘူးအဲ့ဒါနဲ့သူတို့မိသားစုကိုရွာစုံမှာနေခိုင်းခဲ့တယ်ဘာလို့လဲဗျလူငယ်မသိကျင်စောနဲ့မေးလိုက်ခြင်းဖြစ်ပါလေအေးဘလူးဝင်စားတာဆိုတော့ငါတို့လည်းကြောက်တယ်လေ။ဩဟုတ်သဘောပေါက်ပြီ။ဆက်ပြောပါဦးလေ။ဟိုအဲ့နဲ့ဘာဆက်ဖြစ်ကြလဲ။အေးအဲ့ဒီလိုနဲ့နေလာတာတဏီတခြားထူးဆန်းလာတယ်ကွာ။ရွာမှာနွားတွေစိတ်တွေကြက်တွေလည်းပျောက်လာရောငါတို့ရေ။ရွာသူရွာသားတွေကလည်းသိတယ်လေ။ဘသူလက်ချက်လဲဆိုတော့ဟိုကအရွယ်ရောက်လာတော့ငါတို့ကလည်းကြောက်တတ်တာကို။အဲ့ဒါကြောင့်ဘာမှမပြောတာ။ဟိုမနစ်ကတော့ရွာဖျားပွဲမှာပျောက်ချင်းမလားပျောက်သွားတယ်။တ냐ကြတော့တကြီးကိုအိမ်မပေးတယ်ကွာ။ဟဲ့တကြီးထထထစမ်းဘယ်သူတုန်းကဟာနိုင်ကြီးနဲ့နိုင်လေးပါလားဟုတ်ဘာလို့ဖြစ်လို့တုန်းကွယ်အဘဘာမှလုံမထားပါဘူးအဘကဘာမှမလုပ်ပါနဲ့ဘာမှမလုပ်ပါဘူးဟိုကျုပ်တို့ညီနောင်နေစရာမရှိလို့နတ်စင်လေးနတ်စင်ဆောက်ခိုင်းမလို့အိုးအေးဟိုဘယ်နားမှလုံပေးရမှာလဲကွယ်ရွာထိပ်ကညောင်မင်းနားမှာအေးအေးဟိုလာပြင်းနေကြကြအေးအေးလာပြင်းနေကြပွဲရှိတယ်အဲ့ဒီနေ့အမိလုံပေးမယ်လေကျုပ်တို့ကအရင်ကမှားတာတွေကိုနောင်နာရနေပါပြီ။ဟိုဒါကြောင့်ကျုပ်တို့ရက်ခညီနောင်ကရွာကိုစောင့်ချဖို့အမိန်ကြလာတယ်။အာဝမ်းသာလိုက်တာကွယ်။အဖေနဲ့မေကိုလည်းပြောပြထားပြီးပြီ။မနေ့ကျရင်သွားတိုင်ပင်လိုက်ကြအောင်ကြာလာ။အေးအေး။အိုးမားလူအရှင်တို့ကရက်ခနွယ်ဝင်တွေကိုဟိုတောင်းပန်ပါတယ်။မှားတာရှိရင်ခွင့်လို့ပါရက်ခညီနောင်။အေးအေးသွားပြီ။အာအမလီရောက်ကြ။ဘာဖြစ်တာလဲအလန်တကြားတော်။ငေါရေပေးပါဦး။တော်အီမော်လဲရေကိုကြပြကြာခတ်ပြီးတော့ပြီးတိုက်လိုက်ရသည်။ယောက်ျားဖြစ်သူရေတောက်ပြီးသည့်နှင့်ဆတ်ဆုတတ်သောတော်အီမော်ဟာဗီဇာတိုင်းစမေးပါတော့လေ။ကဲပြောစမ်းပါအောင်တော်ရဲ့ဘာဖြစ်လို့တော့။ဘလူးဘလူးနှကောင်ဟိုအမွာညီနောင်လေးငါ့ကိုအိမ်မပေးတယ်ဟာ။တကြီးလဲသူမိမကိုဖြစ်ချောင်းကုံစင်ပြောပြလိုက်ကဘွဲတော်ရဲ့အမိလှုပ်ပေးခဲ့ကြလေတယ်။သူတို့လဲရွာကိုစောင့်ရှောက်ပါတယ်။ဒါမဲ့လွန်ခဲ့တဲ့တစ်လလောက်ကသူတို့ညီနောင်ကပျောက်နေခဲ့တာ။ကျွမ်းနေမယ်ဆိုင်မုတ်လဲသူတို့ညီနောင်ပျောက်တဲ့နေမှာပျောက်သွားခဲ့တာပဲဟမ်ဟိုသူတို့ညီနောင်နဲ့ရွာဆိုင်မုတ်ကဘာဆိုင်လို့တော့ဦးလေးရဲ့ရှင်းပြပါဦးအေးအဲ့ဒါတော့ဦးလေးလည်းမသိဘူးဆရာတော်ပြောတာတော့အဲ့ဒီညီနောင်နဲ့ရွာဆိုင်မုတ်ကဆက်ဆက်နေတယ်တဲ့ဒါဆိုဦးလေးအဲ့ဆိုင်မုတ်ကအရင်ကဘာတွေထူးခြားခဲ့သည်လဲဗျဟိုပြောပြလို့ရရင်ပြောပြပါဦးသူတို့ညီနောင်မွေးတဲ့နေမှာအဲ့ဒီဆိုင်မုတ်ကအယောင်တွေဘာတွေထွက်တယ်လို့ပြောကြတယ်ဒါနဲ့ငါတူလေးတို့ကဘယ်မှာတဲကြမှာ
ဒီမှာပဲတဲမှာပါဦးလေထိုးချိန်မှာမိုးကောင်းကတရားဖြုတ်လိုက်ကတစုံတရားကိုသိနေတဲ့ပုံဖြစ်ဝင်ပြောလေသည်ဦးလေဒီကိစ္စကိုကျွန်တော်ဖြေရှင်းပေးပါမယ်ဟာဖြစ်ပါမလားကွာဟိုငါတူတို့ကငငယ်လေးတွေရှိသေးလားဟဲ့မမှုမင်းမကြဘူးလားလူသားငယ်မယ်ပညာမငယ်ဘူးဆိုတာအေးငါကြားတော့ကြားဦးပါတယ်ဒီကဆရာလေးတို့စိတ်ပူလို့ပါကွာဘာမှစိတ်ပူကြပါနဲ့ဦးလေတို့ဟိုကျုပ်တို့တာဝန်ထားပါဟိုဒါနဲ့ညကြရင်ရွာသားတွေကိုအပြစ်မထွက်ခိုင်းနေနော်အခုကိစ္စအာမန်မဟုတ်တဲ့အတွက်ရွာသားတွေကိုမထိခိုက်စေချင်လို့ပါဆရာလေးတို့ကဒီညလုံးမှာလားဟုတ်ပါတယ်ဦးလေအေးဒါဆိုဦးတို့ရောလာကြည့်လို့ရလားစိတ်ပါရင်တော့လာကြည့်ကြပေါ့ဒါမဲ့တတိကောင်းမှရမယ်နော်ဦးလေဟုတ်ကဲ့ပါဆရာလေးကဲဟိုအဲ့ဒါဆိုရင်ရွာကိုပြန်ပြီးတော့ပြောလိုက်အောင်ပဲလေနော်ဟုတ်ကဲ့ပါရညရောက်တော့တကြီးရဲ့ဥမောင်ပုရဲ့ဥထွေးဘူရဲ့ရွာကကာလာသားကောင်းဖြစ်ဟန်တူတဲ့လူလက်ပိုင်းနှစ်ယောက်ရဲ့ရောက်ချလာဒီကိုမိုးကောင်းတို့နှစ်ယောက်လမ်းတွေ့သွားကထားရက်လိုက်ပြီးနှုတ်ဆက်လိုက်တယ်ဟာရောက်လာကြပြီလားဦးလေးတို့ဟုတ်တယ်ဆရာလေးဟိုကျုပ်တခါလေးမိတ်ဆက်ပေးဦးမယ်ဒါကတကြီးဦးရှိန်နဲ့ဟိုကအသားညူညူကမောင်သာဦးဒီကတော့ငွေလှပါဆရာလေးဟုတ်ကဲ့ပါဗျအခုကျွန်တော်တို့ကစားတော့မှာမလို့အပေါ်တက်နေပြေးကြပါဟိုကျွန်တော်မပြောမချင်းအောက်ကိုဆင်းမလာပါနဲ့နော်ဟိုတခုခုဖြင့်ဦးကြီးတို့ရံပြူမှာစိုးလို့ပါဟုတ်ကဲ့ပါဆရာလေးဘိုးကောင်းနဲ့ထပ်ပိုင်လဲအောက်ကိုဆင်းလာကလှုပ်ရမီကိစ္စကိုလှုပ်ကြလေသည်ကဲထပ်ပိုင်ဟိုအနောက်မှာနေငါမပြောပဲဘာမှမလုပ်နဲ့ကြာလာဟုတ်ကဲ့ပါဆရာမိုးကောင်းလဲလက်အုပ်လေးချီကတိုင်တက်လိုက်သည်ဖွေပြီးဖြစ်သောဖျားလေးစုံနေတဲ့ဆရာကြီးများရဲ့အမိတ်အဘဘိုးဘွားအဘဘိုးမင်းကောင်ရက်ကန်းစင်အောင်ဆရာတော်နေ့တကွဝိဇ္ဇာ7000ဆရာအပေါင်းတို့အမိတ်ငါ၌တီးစေရက်ခါညီတော်ဖြစ်တဲ့နိုင်ကြီးနဲ့နိုင်လေးငါရှိရောက်စီမိသူမှပိတ်ပင်တားဆီးသူမရှိစေရငါမိုးကောင်းအမိတ်မတုံမဆိုင်အခုရောက်စီပိတ်ပင်တားဆီးသူမှန်သမျှငရဲဘီကတန်ရင်ဘူးနဲ့ပတ်စီဟုအမိန်ပြန်ကဖနောက်ကိုပေါက်ချလိုက်လေသည်အမိန်ဆုံးသည့်နှင့်အရှိစဲပေအကွာတွင်ရွှေရောင်ချက်ဝတ်တစားနှင့်ဘလူးနှစ်ကောင်ပေါ်လာခဲ့သည်ထိုအခါမိုးကောင်းသည်ပေါ်လာသောဘလူးနှစ်ယောက်အားမေးလေသည်အတင်တို့ကရက်ခညီနောင်လားဟုတ်ပါတယ်ဆရာလေးဆရာလေးခေါ်လိုက်လို့ရောက်စကားတော်မဆုံးလိုက်ပေဖြောင်းဆိုတဲ့အတန်နဲ့တူရက်ခငယ်ပါလွင့်ထွက်သွားတာကိုကြုံတွေ့လိုက်ရတယ်ကြုံလဲလှဲကြည့်လိုက်တော့လူတစ်ယောက်ဖြစ်နေတယ်ထိုလူကလည်းကြုံကိုစကားဆလာတယ်ဘသူလဲမှတ်တယ်ခလေးတတာလေးတွေပဲဇက်ခငယ်လဲလွင်သွားရာကနေပြန်ထလာပြီးမိုးကောင်းတို့နောက်မှာရက်နေလိုက်တယ်သူတို့ညီနောင်ကြောက်နေသည်ဘာကြောင့်ဆိုမပြောဘဲသိနိုင်သေးမှာမျက်နာပေါ်၌အထင်းသာပေါ်လွင်နေခြင်းကြောင့်ဖြစ်သည်တင်းကဘသူလဲဘာလို့သူတို့ကိုနှိပ်စက်နေရလဲအော်တေးခြင်းလုံးငါ့ကိုမေးခွန်းနေထုတ်နေတယ်ဗောအေးအေးတေးမဲ့လူတွေရဲ့ဆန္ဒကိုပြေပေးရမှာဗောကိုမော်ကဝေဖိုးဆွေဆိုတာငါပဲဘာလို့ဖမ်းလဲဆိုတော့ဒီကောင်လေးတိုက်ကိုဖွင့်မဖမ်းရတာဆရာလေးရွာဆိုင်မုံမှာတိုက်စာပါတယ်သူတိသွားလို့ကျွန်တော်တို့ကိုဖမ်းထားပြီးတော့မင်းနေတာအဲ့ဒီပစ္စည်းတွေကအနောင်ဖျားအတွက်ဌာပနာထည့်ဖို့ပါမိုးကောင်ရဲ့စိတ်ထောင်းနေဖြစ်သွားလိမ့်ပြီဖျားရှင်တို့ရည်ရွယ်ထားသည့်ဌာပနာပစ္စည်းကိုမှလောက်တာဆိုတော့စိတ်ကထိမ့်မရတော့ပြီဒါကြောင့်သူဟာဒေါသထွက်ကစကားကိုလေးတန်းခတ်မှမှဖြင့်ပြောလိမ့်ပြီဒီမှာဟေ့လူခမည်းတော်သာခမည်းဘာပဲဖြစ်နေဖြစ်နေကြုတ်ကူးမဆိုင်ဘူးဖျားအတွက်ကြီးစူးရတဲ့ပစ္စည်းကိုကျုပ်ကတားရမှာပဲ။ကောင်းလေးကောင်းလေးမင်းရဲ့အသက်ကိုတန်ဖိုးထားစမ်းပါ။မယူမရှင်စမ်းပါနဲ့။ငါကနည်းနည်းရရမဟုတ်ဘူးနော်။ပြန်လဲခြင်းအချင်းရာသေးတယ်။ဒီမှာဟဲ့လူဘာမှရှည်ရွေးဝေးပြောမနေနဲ့။ခမားနဲ့ကျုပ်ပညာပြိုင်မယ်။ခမားနိုင်ခမားသဘောကျုံနိုင်ခမားဒီရွာကိုမနှောက်ရှက်နဲ့။ကျုပ်စီမှာပညာစွန့်ရမယ်။ဘလို့လဲလုပ်ရဲလား။တေချာလာကြည်လားကွာ။ဟေးစန္ဒဖြည့်ပေးရတာပေါ့။ကျော့အဲ့ဒီမှာမြည်ကြည့်ဆိုပြီးတော့မိပြရောင်ဆက်ကလက်ထဲကနေကျိုးလိုထွက်လာတာကိုတဖက်နိုင်ရှိနေသောမိုးကောင်းဟာလေထဲမှာစမ6ကိုအင်းကိုဆွဲပြီးကာထားလိုက်တယ်။အဲဒီနောက်ကာယံထားတဲ့အကာယံဟာတဖြည်းဖြည်းအပ်လာပြီးဖောင်းဆိုတဲ့အတန်နဲ့တူမိုးကောင်းနောက်ကိုနှစ်ပေလောက်လွင့်သွားလေသည်။ဒါကြောင့်ထပ်ပိုင်လေးစိတ်ပူပြီးဆရာနာကိုပြေးထူကမေးနေလေသည်။ဆရာဆရာရရလား။ရရထပ်ပိုင်။နောက်မှာပဲနေ။ခမပညာကုန်ပြီလား။ထထုတ်ဆန်းပါဒီတခါတော့ကိုမော်ကဝေဖိုးဆွေကစက်တွေအလုံးပေါင်းပြီးပြစ်ဖို့လုပ်နေတာကြောင့်မိုးကောင်းလည်းညာလို့မရတော့ဘူးဆိုတာကိုသဘောပေါက်လိုက်ပါလေ။ဒါကြောင့်သူဤဘဆရာကိုစိတ်ထဲကနေအောင်ပြုတ်လိုက်သည်။လူလေးကစီတလုံးပိုင်ဖြစ်နေပြီကွ။အာယုန်ထဲကအတန်ကတဖြည်းဖြည်းဝေးသွားခဲ့ပြီမို့မိုးကောင်းတယောက်မျက်လုံးပြန်ဖွင့်ကဖိုးဆွေပြစ်လိုက်သောစက်ကိုဖနှောင့်ပေါက်၍တားလိုက်သည်။ဟဲ့
ငါဟဲ့ဆရာရောက်ရနေရမှာရက်စမ်းပြစ်တဲ့သူစီတန်ပြန်စီစက်တန်းကြီးကတဖြည်းဖြည်းကိုမော်ကဝေဖိုးဆွေစီပြန်သွားပြီးဖြောင်းဖောင်းဟူသောအတန်တွင်နေသူဖိုးဆွေအတန်နဲ့ကြီးပါထွက်ပေါ်လာကဖိုးဆွေလည်းမှောက်သွားတော့လေသည်ခဏလောက်ကြာတော့ငရေမီထားတောက်ပြီးလောင်းဒီကိုဇေယပေါ်ရှိလူများကတန်တော်ကြည့်နေကြလေသည်အဲ့ဒီချိန်မှာလေကလေးတစ်ချက်ဝှေ့တိုက်လိုက်ပြီးကဝေဖိုးဆွေပြာတော်မချန်တော့ပဲလေသူကြီးဖြစ်တဲဆောင်သွားလေသည်လေသူနဲ့အတူတစ်သားပြားကြီးတစ်ချက်ပါလွင့်စင်လာဒီကိုထပ်ပိုင်တွေ့ရလေသည်ဟာဆရာဟိုမှာတစ်သားပြားကြီးရွာသားနှစ်ယောက်ကိုသွားတယ်ခိုင်းလိုက်ထပ်ပိုင်ဆိုတော့ထပ်ပိုင်လဲတာဦးနဲ့ငွေလာတို့ကိုပြောပြီးသွားတယ်ခိုင်းလိုက်တယ်ဆရာလေးဒါကရွာဆိုင်မဟုတ်ပဲဆရာလေးမိုးကောင်းလဲနှစ်ဖူးနာလက်တိပြီးအကာခွေအင်းတော်ကြီးရောက်စေဟုစိတ်ထဲကပြောပြီးလက်ဖြန့်လိုက်တော့အင်းတကွက်ရောက်လာဒီကိုထပ်ပိုင်မျက်လုံးပြူးစွာဖြင့်ကြည့်နေမိသည်ကျုပ်လဲတစ်သားဆိုင်မုတ်ပေါ်မှာအင်းပြားလေးကိုထပ်ပြီးလက်ဝါးနဲ့သုံးချက်ပုတ်လိုက်တယ်။ပြီးနောက်ရွာသားတွေကိုအားလုံးပြီးစီးသွားပြီးဖြစ်ကြောင်းပြောပြလိုက်တယ်။ကဲအရင်တိုင်းပဲပြန်ထားလိုက်ပါ။ကိစ္စတော့ရှင်းသွားပါပြီ။ရက်ခါညီနောင်လဲဖျားတရားလုပ်ပြီးတော့နောက်နောက်အစွမ်းသိတိတွေရလာလိမ့်မယ်။ဟုတ်ကဲ့ပါဆရာလေး။ဆရာလေးကဲပြီးလို့ကျေးဇူးပါ။နောက်နောက်လိုအပ်အချိန်မီခေါ်နိုင်ပါလေ။တော်ခွင့်ပြုပါအောင်ဆရာလေး။ကျုပ်လဲပြန်နိုင်ပြီလို့ပြောလိုက်တော့ဥညွတ်ပြီးပျောက်သွားကြလေ။ဇေယပေါ်ပြန်တက်လာတော့ဦးကြီးတို့ကိုနှုတ်ဆက်ကပြန်ခိုင်းလိုက်တယ်။ကဲဦးကြီးတို့လည်းပြန်လို့ရပါပြီ။ညင်လဲနဲ့နေပြီ။ဦးလေးတို့ကိစ္စလည်းပြီးပြတ်သွားပြီနော်။ဘာမှမပူနဲ့တော့။ဟုတ်ကဲ့ပါ။ဟိုဒါနဲ့ဇေယလေးတို့ရွာမှာလိုက်တဲပါလား။ဟိုဧကန်ချင်းတို့ပါဇေယလေးရဲ့။ရပါတယ်။ကျွန်တော်ဒီမှာပဲတဲပေးရစီ။ရွာသားတွေလည်းမျိုးမျိုးခေါ်ပေမဲ့မရတဲ့အဆုံးဇေယလေးတို့သဘောပါဆိုပြီးတော့ပြန်သွားကြသည်ကိုနယ်လဲဇေယနှစ်ယောက်ဟာထိုလူများမမြင်နိုင်တော့သည့်အချိန်တွင်တိတ်တဆိတ်ထွက်ခွာလာခဲ့ကြသည်မနက်ကြတော့လာကြီးကြသည့်ရွာသားများမှတယောက်တစ်ပေါက်အဖြစ်အမျိုးမျိုးပြောဆိုနေကြလေသည်ဩမခေါ်ဘဲလာကူညီတယ်မနေမဲနဲ့ထွက်သွားကြတယ်ထို့နောက်ရွာသားများလည်းလူနှစ်ယောက်ကိုလိုက်မချကြတော့ပေနောက်လာဖျားပွဲရောက်ချိန်တွင်လူစိမ်းနှစ်ယောက်တော့ပါရည်စူးပြီးကုသိုလ်ပြုသည်ကိုနယ်လဲဆရာနှစ်ယောက်မသိနိုင်ရှာပေဆရာဒီတစ်ခေါက်ကဘယ်လဲဆရာခြေဦးတက်ရပေါ့ကွာဆိုပြီးကျုပ်တို့လည်းခြေကျင်လျှောက်လာခဲ့ကြလေသည်ကဲထပ်ပါရင်ငါတို့တော့အရှိရရွာလေးကိုကဲတင်ရအောင်မယ်နဲ့တူတယ်ဒီတော့နောက်ပိုင်းမှာဘာတွေဆက်ဖြစ်ကြမလဲဆိုတာကိုတော့မိုးကောင်းနဲ့ကဝေရှင်မောင်သားတွေမှာစောင့်မျှော်နားဆင်ဖတ်ရှုအားပေးကြပါအောင်လို့ဖိတ်ခေါ်ပါတယ်ခင်ဗျအားလုံးစိတ်ချမ်းသာလို့ကိုကျမ်းမှာကြပါစေဟုတ်ကဲ့ပါဒီနေ့ကျွန်တော်မြန်မာ Ghost Story Channel တင်ဆက်မှုပြီးပါပြီခင်ဗျနောက်နေ့မှလည်းဒီလိုမျိုးပရိသတ်များနားဆင်ခံစားလို့ကောင်းမဲ့ဇာတ်လမ်းတွေကိုထပ်ပြီးတော့ယူဆောင်လောက်မှဖြစ်ပါလေ။ဒါကြောင့်မလို့လာပြီးတော့လည်းနားဆင်အားပေးကြဖို့ Channel ကို Subscribe လုပ်သွားဖို့လည်းတောင်းဆိုပါရစေခင်ဗျ။ဒီနေ့မှအချိန်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။ကျွန်တော်အန်ခင်မူပါ